အားလုံးပဲမင်္ဂလာပါရှင်။ Opera Ghost Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာနောင်ယိုးစေးတက်ရေးသားထားတဲ့ရှင်ခွဲရုံအောက်စီကညတညဆိုတဲ့ဖြစ်ရမှန်ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ကျော်ဝင်းလက်ရှိတာဝန်ကျနေရာတက်စီယုံကနေအခြားတောင်မဒေသတက်စီယုံတစ်ခုစီကိုအပြောင်းအရွှေ့တာဝန်ကျခဲ့တယ်။နေရက်ဒေသနဲ့တိတ်မဝေးဘူးဆိုတော့ပြောင်းရွှေ့ရေးမှာအခက်အခဲမရှိဘူးဆိုပေမဲ့မိသားစုတော့လက်တလုံးမခေါ်နိုင်ခဲ့ဘူး။ဒီလိုနဲ့ကျော်ဝင်းတင်ရောက်နေရာသက်စီကိုတကိုယ်တည်းပြောင်းရွှေ့ခဲ့ရပါတော့တယ်။ဈေးရုံတရင်မှုထံကိုကိုရီးဖိုင်တွေတင်ပြပြီးတော့ဆက်လက်ညွှန်ကြားလာမယ့်စကားတွေကိုကျော်ဝင်းစောင့်နေမိတယ်။တရင်မှုကဖိုင်တွေကိုလှန်လောဖတ်ရှုပြီးလေတော့ကဲဆရာကျော်ဝင်းခမရောက်လက်တလုံးမှာမိသားစုမပါသေးတော့လူပြိုဆောင်မှာပဲထားပြောင်းမယ်။ကဲဆရာကျော်ဝင်းခမရောက်လက်တလုံးမှာမိသားစုမပါသေးတော့လူပြိုဆောင်မှာပဲထားပြောင်းမယ်။မိသားစုလာမှာပဲလိုင်းကန်းနဲ့ရွှေ့တော့ပေါ့။ဟုတ်ကဲ့တရင်မှုအခန်းစီကနေအလေးပြုပြီးကျော်ဝင်းရုံးနေကထွက်လာခဲ့တယ်။ပြီးတော့တကူတာပစ္စည်းပစ္စည်းတွေယူပြီးတော့လူပြိုဆောင်ရှိရာစီကိုထွက်လာခဲ့လိုက်တယ်။အဆောင်ကတောင်အောက်ကခြိုက်ထဲမှာရှိတယ်။တောင်ပေါ်ဒေသဆိုတော့အဆောက်အဦတွေကစုစုစည်စည်မရှိဘူး။ဟိုတောင်ကုန်းဒီတောင်ကုန်းနဲ့ပြန်ကျဲပြီးတည်ရှိနေတယ်။ရုံးနေရာနဲ့အဆောင်ဆိုတမျောတခေါကြီးသွားရတယ်။အဆောင်နဲ့ကလေးတောင်ကုန်းမှာကမွေးမြူရေးချမ်းရှိနေတယ်။အဆောင်ရဲ့အပေါ်ဘက်အတော်မြင့်မြင့်မှာကျတော့အဆောင်ငယ်တစ်ခုရှိပြန်တယ်။အဲ့ဒီဆောင်ကဘာဆောင်ရဲလို့တော့ကြော်ဝင်းမသိဘူး။သိအောင်လည်းမမေးမြန်းမိဘူး။အလွယ်တကူပဲစတိုးဆိုင်တစ်ခုဖြစ်မယ်လို့ထင်မိခဲ့တယ်။ကြော်ဝင်းလမ်းနေရာတွေကိုအမှတ်သားရဲလာလိုက်တာအဆောင်ကိုရှောင်လာရတယ်။ပြီးတော့တာဝန်ခံကိုသတင်းပို့ပြီးတာဝန်ခံစီစဉ်ပေးထားရခန်းမှာပဲနေရာယူလိုက်တယ်။ပြီးတော့သက်ဆိုင်ရာဌာနရစီကိုသတင်းပို့လိုက်ပါတော့တယ်။မိမနေကောင်းရဲ့လား၊သမီးလေးရော။ပြောင်းလာလာချင်းဆိုတော့သူ့ကိုမသိ၊ကိုသူမသိလေတော့။ဒီတော့အဖော်ပြုစရာဆိုလို့ဖုန်းပဲရှိတော့အားလက်ချင်ရနဲ့အိမ်ကိုဖုန်းဆက်မဆက်ဖြစ်လိုင်းသုံးပေါ့ညာဘက်ညာဘက်ဂျူတီမကြတဲ့ရက်တွေဆိုရင်တော့ကျော်ဝင်းဆောင်မှာပဲနေပြီးအခန်းအောင်းနေဖြစ်တယ်အခန်းမှာကအဖို့ရှိတယ်ဒါပေမဲ့လည်းလူသေးဖြစ်တဲ့ကျော်ဝင်းကအခန်းပေါ်တိတ်မခင်ဖြစ်ဘူးညာဘက်ညာဘက်တွေကြာတယောက်တည်းဖြစ်နေလေတော့ဖုန်းကသာအမေးလိုလိုအသုံးပြုနေတယ်ညာဘက်ညာဘက်မိသားစုနဲ့ဖုန်းပြောချိန်တွေဆိုလေအခန်းထဲမှာပြောရတာမလွတ်လပ်တာမို့အပြင်ထွက်လမ်းရှောင်ရင်ပြောဖြစ်တယ်လေညစဉ်ရက်ဆက်ကျော်ဝင်းလမ်းရှောင်ရင်ဖုန်းပြောဖြစ်တဲ့နေရာကလူပြိုဆောင်ရဲ့အပေါ်ဘက်မှာရှိနေတဲ့ကတ္တရာလန်းဂုံးပေါ်ကအဆောင်ငယ်လေးရဲ့အောက်တတဲမှာအဲ့ဒီမှာကျော်ဝင်းအမြဲလိုလိုဖုန်းပြောဖြစ်တယ်။နေရာကလည်းတိတ်လဲတိတ်ဆိတ်ပြီးတော့လမ်းကလေးကလည်းဖြူးနေတာ哦။လာတာရဲ့ညများမှာဆိုရင်တော့ထူနေရာလေးကတကယ့်ကိုကြည်နိုးစွပြတ်ဖွဲရပင်ကျော်ဝင်းတက်တဲ့ကိုရောက်တာနှစ်ပတ်လောက်ကြာခဲ့ပြီ။ဂျူတီမကြတဲ့ညတညမှာတော့လာကတာပြီးမိကပြက်နေတယ်။ဒါပေမဲ့ကျော်ဝင်းကတော့ထုံးစံတိုင်းပဲဖုန်းပြောမယ်ဆိုပြီးလမ်းပေါ်တက်လာခဲ့တယ်။အချိန်ကညစိန်နိုင်လောက်ရှိပြီ။လမ်းပေါ်ရောက်တော့အိမ်ကိုဖုန်းခေါ်လိုက်တယ်။လူကြီးမင်းခေါ်ဆိုတော့တယ်လီဖုန်းမှာ"ဟင်ဖုန်းကခေါ်မရပဲလူကြီးမင်းနဲ့တွေ့နေရတယ်။"ကျော်ဝင်းထထခေါ်ကြည့်ပြန်တယ်။ထုံးစံတိုင်းမှာပဲ။လူကြီးမင်းဆိုတာကြီးပဲထက်တက်လဲလဲဖြစ်နေတယ်။ငါမင်းမအိမ်များနေသလားပဲ။ကျော်ဝင်းနောက်ထပ်ငါးခါလောက်ခေါ်ကြည့်ပြန်တယ်။ဖုန်းကလုံးဝခေါ်မရခဲ့ဘူး။အဲ့ဒါနဲ့ပဲကျော်ဝင်းတယောက်စိတ်လျှော့ပြီးလမ်းမပေါ်မှာပဲထိုင်နေလိုက်တယ်။ပြီးတော့အင်တာနက်ဖွင့်ပြီး Facebook တဲ့ဝင်လို့ဟိုကြီးတီကြီးနေပေါ့တဖြည်းဖြည်းနဲ့ Facebook တဲ့ဇံဝင်သွားတဲ့ကျော်ဝင်းလာကလည်းတာနေတော့အချိန်ကည12နာရီထိုးကနေပြီဆိုတာသတိမထားမိခဲ့ဦးဟင်ကျော်ဝင်းထိုင်နေတဲ့အပေါ်ဘက်မှာရှိနေတဲ့အဆောင်ငယ်စီကကလေးငယ်တယောက်ရဲ့နှစ်နှစ်ကကရှိတဲ့ဒီချိန်ကြီးဘယ်ကကလေးများရှိမုန်းနေလဲပေါ့ကျော်ဝင်းစိတ်ဝင်စားသွားရတယ်ထိုင်နေတော့အပေါ်မမြင်ရဘူးအဲ့ဒါနဲ့မတည့်ရပြီမြင်ရနိုင်တဲ့လမ်းတစ်ဘေးကနေအဆောင်ပေါ်မော့ကြည့်လိုက်တယ်။အပေါ်ကအဆောင်ငယ်လေးစီမှာဖျောင်းနိုင်မိအောင်လင်းနေတာတွေ့ရတယ်။ပြီးတော့မိအောင်အောင်မှာထိုင်နေကြတဲ့လူ၃ယောက်။ယောက်ျားကြီး၂ယောက်နဲ့ကလေးငယ်တစ်ယောက်။ယောက်ျားကြီးတွေကကလေးကိုစားနောက်ကြီးစဲနေတာ။အော်ဒီမှာလူတွေနေတာပဲ။အရင်နေ့တွေကသူတို့ရှေ့မှတော့မသိခဲ့ဘူး။ကျော်ဝင်းရေရွတ်ပြီးအဲ့ဒီနေရာမှာပဲထိုင်နေလိုက်တယ်။ပြီးတော့ဖုန်းပြန်ကြည့်နေရပေါ့။အပေါ်ဘက်ကရေတံတွေကတော့မကြမကြာထွက်ပေါ်နေတော့မယ်။အချိန်တော်လေးကြာတော့အာအပေါ်ဘက်ကလူတယောက်ရဲ့ဆူဆူရှာရှာအော်တန်ထွက်ပေါ်လာတယ်။ပြီးတော့ကလေးငယ်စီကအုံငူတန်ကျော်ဝင်းထိတ်လန့်သွားတယ်။အဲ့ဒီချိန်မှာပဲပတ်ဝန်းကျင်ကခွေးဥတန်တွေဆူဆူညံ့ညံ့ထွက်ပေါ်လာတယ်။ကျော်ဝင်းအပေါ်ကလူတွေတခုခုများဖြစ်လေသလားရဲ့လို့စိတ်ပူပြီးအပေါ်ကိုမော့ချိမိတယ်။အဆောင်ကလေးကမီးတွေမှောင်ပိတ်နေတယ်။ပြီးတော့ကလေးငယ်ရဲ့ငူတန်လည်းရုတ်ချီးတိတ်ခနေပဲ။ဟိုလူတွေတယောက်နဲ့တယောက်ရန်ဖြစ်ကြပြီးကလေးကိုပါလှုပ်လိုက်ပြီးထင်းတယ်။ကျော်ဝင်းထိတ်ထိတ်ပြပြရေရွတ်ပြီးတော့အဲ့ဒီနေရာကိုသွားကြည့်ဖို့ပြင်လိုက်တယ်။
ဒါပေမဲ့တောင်ကုန်းအမြင့်ပြီးဘေးကနေတက်ရမှာကိုကြော်ဝဲမသိဘူး။ဒါနဲ့အဆောင်ကလူတွေသွားနှိုးပြီးခေါ်ဖို့ဆုံးဖြတ်ပြီးအောက်ကိုပြေးဆင်းခဲ့တယ်။ဆရာကြီး၊ဆရာကြီး။အိပ်ပျော်နေတဲ့အခန်းပေါ်ဆရာကြီးကိုကြော်ဝဲနှုတ်လိုက်တယ်။ဆရာကြီးကအိတ်ချက်မှုတို့နဲ့ကြော်ဝဲကိုထားကြည့်လာတယ်။ဆရာကြီးထပါအောင်ဗျ။ဟိုမှာအပေါ်ဆောင်လူတွေရန်နေဖြစ်ပြီးကလေးကိုပါရိုက်ပစ်လိုက်ပြီးထင်တယ်။ကြော်ဝဲစကားကြောင့်ဆရာကြီးစက္ကနဲထထိုင်လာတယ်။ဘေးဆောင်ကလည်းကျွန်တော်တို့ကုန်းပေါ်အဆောင်လေးလာပါမြင်မြန်လား။ကျော်ဝင်းဆရာကြီးလက်ဆွဲလို့အပြင်ထွက်လိုက်တယ်။ဟိုမှာဟိုကအဆောင်ကိုပြောနေတာ။အေးဟေးမနေနဲ့ဆရာကြီးကလာမြင်မြန်လား။ဒေါ်ကြာကျွန်တော်တို့နောက်ကျလို့မဖြစ်တဲ့နာတွေဖြစ်ကုန်အောင်ပဲ။ကျော်ဝင်းကဆက်သွားဖို့ဆရာကြီးလက်ကိုဆွဲလိုက်တယ်။ဒါပေမဲ့ဆရာကြီးကကျော်ဝင်းလက်ကိုပြန်ဆောက်ဆွဲပြီး"ဟိတ်ကောင်နင်းဟာမင်းပြောတာဘယ်အဆောင်လဲ။ဟိုကအဆောင်လေဗျာ။ဒါလောက်လမ်းရံအောင်မှာထင်းနေတာ哦။ကျွန်တော်သွားကြည့်မို့ဟာဘေးကတက်ရမယ်မသိလို့ဆရာကြီးကိုလာခေါ်တာ။ကျော်ဝင်းစကားကြောင့်ဆရာကြီးကအဆောင်ကိုတေချာကြည့်ပြီးကျော်ဝင်းလက်ကိုတင်းတင်းဆွဲလို့ဟိတ်ကောင်အဲ့ဒီအဆောင်ဆိုရင်တော့သွားမနေနဲ့တော့လာလာမင်းကပြောပြမယ်။အာဆရာကြီးကလည်းသွားကြည့်ရအောင်ပါဆို။အာဟိတ်ကောင်မင်းသွားလို့မရဘူး။အဲ့ဒါရှင်ခွဲယုံဟာအဲ့ဒီမှာဘသူမှမနေဘူး။ဗျာကျော်ဝင်းအံ့ဩသွားရတယ်။ပြီးတော့ခုနကအဖြစ်ပြက်ကိုတွေးပြီးတုံတုံရည်နဲ့ဇောကျွေးတွေတောင်ပြန်လာရတယ်။ဆရာကြီးဒါတကယ်ပြောတာလား။အေးပေါ့ဟာငါမင်းကိုညစရာလား။မင်းဘာဖြစ်လာတယ်တော့ငါမသိဘူး။ဒါပေမဲ့တေချာရာတော့မင်းကြုံခဲ့ရတာကတရေချောက်ခံရတယ်ဆိုတာပဲလာလာအထက်ပြန်ဝင်တော့ဆရာကြီးကကျော်ဝင်းကိုဆွဲခေါ်လာခဲ့တယ်အခန်းထဲကိုရှောက်ခဲ့ပေမဲ့ကျော်ဝင်းစိတ်ထဲကခုနကအဖြစ်ပြက်ကိုပြန်ပြန်တွေးမိရင်ဇောကျွေးတွေပို့ပို့ပြန်လာရတယ်သူတို့အခန်းထဲရောက်ပြီးမကြခင်မှာပဲခုနကအဖြစ်ပြက်တွေမြင်တွေ့ခဲ့ရတဲ့ရင်ခွဲယုံနေရစီကစိုးရွားလာတဲ့ခွေးဥတန်တွေစီညံပြီးပေါ်ထွက်လာတယ်တကယ်ဆိုကျော်ဝင်းသာတယောက်တည်းဇောကပ်ပြီးအဲ့ဒီနေရာကိုတက်သွားခဲ့ရင်ဘာတွေဖြစ်ကုန်မယ်မသိတော့ဘူး။ပြီးတော့ကျော်ဝင်းသားအစောကြီးတည်းကအဲ့ဒီနေရာကိုရှင်ခွဲယုံလို့သိခဲ့ရင်ရောထိုနေရာစီမှာညာတိုင်းနေပါဖုန်းသွားဆက်နေအောင်ပါမလား။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။